ဆင်မြန်ကြီးရောခလေးရောနှစ်သင်းစလုံးမှာကစားဘူးကြသူများလက်ရှိရသည့်ပရီးမီးယားလိမပေးစရာမှာအာဆင်နယ်တို့ကထိတ်ဆုံးမှာမမကြီးရှိနေခဲ့ပါလိမ့်ဒါတောင်မဲရေပြုတ်ဆိုတဲ့ nickname ကနေဆင်မြန်ကြီးရဲ့ဆိုပြီးတော့ပြောင်းလဲခေါ်ဝေါ်လာခဲ့ကြပါလိမ့်2003-2004ပရီးမီးယားလိဘလာကြီးရပြီးတဲ့နောက်ကစလို့ပရီးမီးယားလိကိုအနာမကန့်နိုင်ခဲ့တဲ့ဆင်မြန်ကြီးတို့ကဒီရသည်မှာတော့လက်တကန်းလူကိုရောက်နေခဲ့ပါလိမ့်ဆင်မြန်ကြီးတို့အောက်မှာတော့မန်ချက်စတာသားတို့ကရှိနေပြီးတကယ်လို့ဘော်ဒိုနီမှာကစားမဲ့အာဆင်နယ်နဲ့ပွဲမှာသာအနိုင်ရခဲ့ရင်ဂိုးကွာခြားချက်နဲ့ဆင်မြန်ကြီးပေါ်ကိုတက်နိုင်မှာဖြစ်ပါလိမ့်ဆိုတော့ဒီနေ့ပြောပြချင်တာကမန်စီးတီးနဲ့အာဆင်နယ်တို့ရဲ့ဘော်ဒိုနီမှာကံမဲ့ပွဲစဉ်ကြောင်းမဟုတ်ဘဲနဲ့မန်စီးတီးမှာကောအာဆင်နယ်မှာပျော်ကယ်မှုတဲ့ဂျမ်းပါရီရဲ့အကြောင်းကိုပဲဖြစ်ပါလိမ့်မယ်။ပထမဆုံးတယောက်ကတော့နီကလပ်စ်အနေကာပဲဖြစ်ပါလိမ့်။အနေကာကဆင်မြန်ကြီးတို့စီကိုပေါင်၅သိန်းနဲ့ရောက်ရှိလာခဲ့တာဖြစ်ပြီးအာဆင်ဝင်းကအားထားတဲ့လူငယ်ကစားမတူလည်းဖြစ်ခဲ့တာပါ။အနေကာကအာဆင်နယ်မှာရှိခဲ့တဲ့ပထမရာသီမှာတည်းအာဆင်နယ်တို့ကပရီးမီးယားလိဂ်ဖလားနဲ့ FA Cup တို့ကိုရယူပေးခဲ့ပါလိမ့်။နောက်ရာသီမှာတော့သူက Leeds 18ဂိုးထိသွင်းပေးခဲ့ပြီး PFA ကပေးတဲ့ Young Player of the Year ဆုကိုရရှိခဲ့တာပါ။တကွာ69နွေရာသီမှာတော့ Real Madrid ကိုပေါင်22.3သန်းနဲ့ပြောင်းရွှေ့သွားခဲ့ပြီး Arsenal တို့အတွက်အမျက်ဆုံးတွေရအောင်လုပ်ပေးခဲ့ပါသေးတယ်။နောက်ပိုင်းမှာတော့သူက PSG ကိုပြန်သွားခဲ့ပြီး PSG ကနေမှတစ်ဆင့် Liverpool ကိုအငှားနဲ့သွားခဲ့ပါလိမ့်။ဒီလိုနဲ့2000နှစ်မေမှာတော့ Man City တို့စီကိုပေါင်73သန်းနဲ့ပြောင်းရွှေ့လာခဲ့ပြီး Man City တို့အတွက်103ပွဲကစားမှာ45ကိုသွင်းပေးခဲ့ပါလိမ့်။နောက်ဆုံးမှာတော့ဥရောပဘောလုံးတော်ကအတွက် Fenerbahce ကိုထွက်ခွာသွားခဲ့တာဖြစ်ပါလိမ့်။ဒုတိယတယောက်ကတော့ Gabriel Jesus ပဲဖြစ်ပါလိမ့်။လုံခဲ့တဲ့နွေရာသီမှာဆီမန်ဂျီတို့က Man City ကစားမှာ Jesus ကိုခေါ်ပို့အတွက် Man City ကိုကမ်းလှမ်းခဲ့ကြပါလိမ့်။ဂျေဇုဆိုတာကစီတီရိုးနဲ့ပရီးမီးယားလိဂ်ဖလားကို၄ချိန်တိုင်တိုင်ရယူခဲ့ပြီးတာကြောင့်ဆင်မြန်ကြီးတို့မတ်မယ်ဆိုလဲမတ်လောက်စရာပါပဲ။ဂျေဇုကစီတီရိုးအတွက်152ပွဲကစားမှာ95ဂိုးထိသွင်းပေးခဲ့ပြီးလီ159ပွဲမှာပွဲ60လောက်ကအရန်နဲ့ညားနေခဲ့တာပါ။ဒါတောင်မလဲစီတီမှာဂျေဇုနေမပြောဘဲဆိုပြီး2020ဇူလိုင်မှာတော့အာဆင်နယ်စီ၅နှစ်စာချုပ်နဲ့ပြောင်းရွှေ့သွားခဲ့ပါလိမ့်။ဂျေဇုကအာဆင်နယ်ကိုရောက်ချင်း14ပွဲကစားမှာ5ဂိုးထိသွင်းပေးနိုင်ခဲ့ပြီးတော့5ဂိုးဖန်တီးပေးခဲ့ပါလိမ့်။ဒါကြောင့်မလဲအာရီတာအတွက်အမှန်ကန်တဲ့ခေါ်မှုတစ်ခုဖြစ်ခဲ့တာဖြစ်ပါလိမ့်။နောက်တစ်ယောက်ကတော့လူငယ်လေးဇင်ချန်ကိုပဲဖြစ်ပါလိမ့်။ဇင်ချန်ကိုဆိုတာကလည်းမန်စီးတီးမှာခြေစွမ်းနေငုံရှိုးနေခဲ့တဲ့ကစားမဖြစ်ပြီးတော့အာဆင်နယ်နဲ့တွေ့မှခြေစွမ်းနေပွင့်ထွက်လာခဲ့တဲ့ကစားမလေးဖြစ်ပါလိမ့်။မန်စီးတီးမှာ2016ခုနှစ်ကနေစတင်ကစားခဲ့တာဖြစ်ပြီးတော့2020ဇူလိုင်လမှာတော့အာဆင်နယ်ကိုပေါင်တန်း30နဲ့ပြောင်းရွှေ့လာခဲ့တာပဲဖြစ်ပါလိမ့်။ဇင်ချန်ကိုရဲ့ပွဲဥတော်ကတော့ Palace ကို3ဂိုးပြန့်နဲ့နိုင်ခဲ့တဲ့ August 5ရက်နေ့မှာစတင်ကစားခဲ့တာပဲဖြစ်ပါလိမ့်။နောက်တစ်ယောက်ကတော့ Colo Torre ပဲဖြစ်ပါလိမ့်။ Torre ကတော့အာဆင်နယ်ကို2002ခုနှစ် February မှာပေါင်3000ကျွန်းနဲ့ ASEC Mimosa ကနေပြောင်းရွှေ့လာခဲ့တာဖြစ်ပါလိမ့်။တိုရီကသူ့ရဲ့အင်္ဂလန်ကစားမဘွားကိုကွင်းလင်ကနေစတင်ခဲ့တာဖြစ်ပြီးနောက်ပိုင်းခြေစွမ်းကောင်းနေပြလာနိုင်တဲ့ခါမှာတော့ Center Back Row ကနေပါဝင်ကစားခဲ့ပါလိမ့်ဆိုကမ်မဲနဲ့လက်တွဲညီခဲ့ကြပြီးတော့2006ခုနှစ်မှာ Champions League Final ထိတက်နိုင်ခဲ့ကြတာပါ7ပွဲဆက်တိုက် Clean Sheet ကိုလည်းရယူပေးနိုင်ခဲ့ပြီးတော့ Real Madrid, Juventus နဲ့ Villarreal တို့ရဲ့စံချိန်ထက်ကို2ပွဲပိုများနေခဲ့ပါလိမ့် Arsenal အတွက်326ပွဲကစားပေးခဲ့ပြီးတဲ့ခါမှာတော့တိုရီက Man City တို့စီကိုပြောင်းရွှေ့သွားခဲ့တာပါတိုရီရဲ့ညီဖြစ်သူယာယာကတိုရီရဲ့ဒုတိယရာသီမှာ Man City ကိုရောက်လာခဲ့ပြီးညီကိုနှစ်ယောက်သားလက်တွဲညီညီကစားခဲ့ကြပါလိမ့်35နှစ်တာတွင်ပျောက်ဆုံးနေတဲ့ Man City တို့ရဲ့ Premier League ဖလားကိုရယူပေးနိုင်ခဲ့ပြီးတော့ FA ဖလားကိုပါအစီယူပေးနိုင်ခဲ့ကြတာပါ2013မှာတော့ Torre က Liverpool ကိုအလွတ်ပြောင်းရွှေ့သွားခဲ့ပြီးအခုလက်ရှိမှာတော့ Wigan Athletic ရဲ့နီးပြလုံနေခဲ့ပြီးဖြစ်ပါတယ်ဒီနေ့ပြပြသွားခဲ့တာတွေကတော့ Premier League Club အသင်းကြီးတွေဖြစ်တဲ့ Arsenal နဲ့ Man City တို့မှာကစားသွားခဲ့တဲ့ကစားမတွေရဲ့အကြောင်းပဲဖြစ်ပါတယ်ခင်ဗျာကစားမလေးရောအကြောင်းကိုသာပြပြပေးသွားတာဖြစ်တဲ့အတွက်ကစားမကောင်းတွေကြံကောင်းကြံနေပါလိမ့်မယ်အဆုံးထိကြည့်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ